အဘိဓမ္မာနေမြအခါလို့ဘုရားမြတ်စွာရဲ့သာသနာတော်မှာတရင်ကျွတ်လာပြီနေ့အခါသမယကိုတဏှီတညာရဲတတ်မှတ်ထားတာဖြစ်ပါတယ်တရင်ကျွတ်လာပြီနေ့အခါသမယဟာအဘိဓမ္မာနေမြအခါသာမဟုတ်ပဲ ရဘုရားနဲ့ဆက်လျင်းတွေလည်းမှတ်တမ်းတင်ရမယ့်အခါသမယဖြစ်ပါတယ်။တန်ဃာတော်တွေနဲ့ဆက်လျင်းပြီးတော့လည်းပဲမှတ်တမ်းတင်ရမယ့်နေတူးလေးမြတ်ဖြစ်ပါတယ်။တန်ဃာတော်တွေနဲ့ဆက်လျင်းပြီးတော့တရင်ကျွတ်လာပြီနေ့အခါသမယဟာ ဘုရားမြတ်စွာပြည့်ညတ်တော်မူခဲ့တဲ့ဝိနည်းတရားတော်အရာတန်ဃာတော်တွေဟာစုပေါင်းညီညာမဟာပဝရဏဘွဲဆင်းနေခြင်းပါရအခါသမယဖြစ်လို့တန်ဃာတော်တွေနဲ့ဆက်ပြီးတော့လည်းပဲတရင်ကျွတ်လာပြီနေ့ဟာထူးမြတ်တဲ့အခါသမယလို့ပြောရမှာပါ။ပဝရဏနေ့ဖြစ်ပေါ်ပေါက်လာပုံကတော့ ဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကကောသလအတိုင်းအတွင်သတင်းသုံးနေထိုင်ကြတဲ့တန်ဃာတော်တွေဝါရင်းကာလအခါသမယမှာသူဘယ်လိုနီးနဲ့ချမ်းချမ်းသာသာနေကြမလဲတအူးနဲ့တအူးစကားမများကြပဲနဲ့ညီညွတ်ညွတ်ဘယ်လိုနေရင်ကောင်းလို့စီးဝေးရာကနေပြီးတော့စိတ်ကူးပေါ်လာတာတခုရှိပါတယ် တဝါတွင်လုံးထိုရန်နေချမှတ်ခြင်းသုံးခဲ့တဲ့လမ်းစဉ်ကတော့တယောက်နဲ့တယောက်စကားမပြောဘဲနေဖို့ဖြစ်ပါတယ်။တာမန်တွေးမယ်ဆိုရင်တယောက်နဲ့တယောက်တွေးရင်တွေးလို့စကားပြောမိလို့ရှိရင်ဇံပါရန်ခါအပြောဆိုအစင်မပြေမှုကြောင့်ညီညွတ်မှုပြပြပြီးတော့အချင်းများကြတာဖြစ်ပါတယ်။ဒါကြောင့်မို့လို့ထိုရန်တော်တွေက တဝါတွင်လုံးတို့တွေတဦးနဲ့တဦးစကားမပြောဘဲနေကြမယ်။လောက်ဆရာကိုင်းဆရာရှိတော်မှပဲလက်ဟန်ချင်ရနဲ့ပဲတဦးတဦးအကူညီတောင်းပြီးတော့လုံးဝစကားမပြောဘဲနေလို့ရှိရင်တို့ဟာတဦးနဲ့တဦးအငင်းမပွားဘဲချမ်းချမ်းသာသာနေကြရမှာလို့ဒီလိုအတွေးပေါက်ပြီးတော့တဝါတွင်လုံးထူရန်နေဟာတစ်ပါးနဲ့တစ်ပါးစကားမပြောဘဲနေကြ ဝါကျွတ်တဲ့အခါကျတော့ဘုရားမြတ်စွာဘုရားစီသွားရောက်ပြီးတော့ကြောကြတယ်ရှေခိကာလအခါသမယကဝါကျွတ်ပြီဆိုလို့ရှိရင်မြတ်စွာဘုရားစီသွားရောက်ကြောလေးရှိကြတယ်ဒီရန်တော်တွေဟာလည်းဘုရားစီသွားရောက်ပြီးတော့ကြောကြတော့မြတ်စွာဘုရားကမေးတယ်ကျမ်းမာကြရလားနေထိုင်ရင်ဆင်ပြေကြရလားဆုံးခွန်ဆင်ပြေကြရလား ညီညွတ်ညွတ်နေထိုင်ကြရရဲ့လားလို့ဒီမေခွန်းနေမေးတဲ့အခါကျတော့ကျမ်းမာကြောင်းဆုံးကုန်ပင်မမှုမရှိကြောင်းညီညီညွတ်ညွတ်နေကြရကြောင်းလျှောက်ထားတော့မြတ်စွာဘုရားကတီးတော်မူလို့ဆက်ပြီးတော့မေးတာမြတ်စွာဘုရားကမေးပြီဆိုလို့ရှိရင်တည့်ရတဲ့နဲ့မေးတဲ့မေခွန်းတွေကြည့်ပါပဲ ဘာဖြစ်လို့မေးတော့လို့ဆိုတော့ကာယကံရှင်ကပြောတာကိုအကြောင်းပြုပြီးမြတ်စွာဘုရားကတရားဟောမယ်ဆိုတဲ့ရည်ရွယ်ချက်ရဲ့တန်ဃာတော်တွေကိုဝီနည်းစည်းကမ်းဥပဒေတစ်ခုပြင်ညတ်မယ်ဆိုတဲ့ရည်ရွယ်ချက်ရဲ့ဒီလိုရည်ရွယ်ချက်နှစ်ခုနဲ့ဒီဟန်နေဝါရင်းကာလမှာမြည်တို့မြည်ဖို့နေထိုင်ရတယ်ဆိုတာမြတ်စွာဘုရားသိပြီးသားဖြစ်တယ်။အေးဘယ်လိုနီးနဲ့နေထိုင်လို့ တဦးနဲ့တဦးညီညီညွတ်ညွတ်နေကြတယ်လို့မြတ်စွာဘုရားကမေးတဲ့အခါအရှင်ဘုရားတပည့်တော်တို့ဟာတစ်ပါးနဲ့တစ်ပါးလုံးဝစကားမပြောကြပါဘူး။ကိစ္စဝိစ္စရှိတော်မှပဲလက်ဟန်ချေဟန်ပြပြီးတော့တစ်ပါးနဲ့တစ်ပါးဆက်သွယ်ကြပါတယ်လို့ဒီလိုပြောတော့မြတ်စွာဘုရားကရှုတ်ချတယ်ကဲရတယ်အဲ့ဒီယဟန်တွေကို
တုံးနဲ့တူတော်တော်လုံးစကားမပြောဘဲနေတာတိဋ္ဌိတွေကျင့်တဲ့မူကပ္ပတလို့ဆိုတဲ့အကျင့်မျိုးကိုကျင့်တာပဲမူကပ္ပတဆိုတာဆွမ်းအားနာမကြားတွေဟာစကားမပြောနိုင်ကြဘူးသင်တို့တွေဟာလည်းပဲတစ်ပါးနဲ့တစ်ပါးစကားမပြောဘဲနေတာဟာဆွမ်းအားနာမကြားမူကပ္ပတလို့ဆိုတဲ့ဆွမ်းအားနေတဲ့ပုဂ္ဂိုလ်တွေကျင့်တဲ့အကျင့်မျိုးကျင့်တာ သက်စွာဘုရားကတင်းတို့ဟာဒါတွေမကဘူးပတုတံဝါဒလို့ခေါ်တဲ့ကျွဲတွေနွားတွေဆက်ဆံရေးလိုပဲစကားမပြောဘဲနေကြတယ်စိတ်တွေတိုးတွေရဲ့ဆက်ဆံရေးလိုဒီလိုနေကြတယ်ဒီလိုနေတာဟာကောင်းတာမဟုတ်ဘူးလို့ တဦးနဲ့တဦးမြတ်စွာဘုရားကပြောတဲ့တဲ့စကားဆိုရင်ပြောရမယ်အကျိုးရှိတဲ့စကားကိုပြောရမယ်တဦးနဲ့တဦးလုံးဝစကားမပြောဘဲကျင့်နေဆိုတဲ့အကျင့်ကိုမြတ်စွာဘုရားရှုတ်ချတယ်မူကပ္ပတတိဋ္ဌိယသမာဒနာတဲ့ဆောင်းအားနာမကြားတဲ့ပုဂ္ဂိုလ်တွေစကားမပြောနိုင်သလိုပဲသင်တို့လည်းစကားမပြောဘဲနေတဲ့တိဋ္ဌိတွေရဲ့အကျင့်ကိုကျင့်တာပဲလို့ ဒီလိုရှုတ်ချပြီးတော့တပါးနဲ့တပါးဘဝရဏပြုဖို့ဆိုတဲ့စနစ်တစ်ခုပေါ်လာတာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရဲ့အလိုဆန္ဒတော်ကတဦးတဦးနေကြတဲ့အခါမှာစကားမပြောဘဲနေတာကိုမြတ်စွာဘုရားမကြိုက်ဘူးပြောသင့်ပြောထိုက်တဲ့အခါမှာအကျိုးရှိတဲ့စကားမျိုးကိုပြောရမယ်မြတ်စွာဘုရားကိုရောမြတ်ကိုရောတိုင်းဒီပင်နဲ့ စကားပြောတဲ့အခါမှာအကျိုးရှိတဲ့စကားဖြစ်ရမယ်မှန်ကန်တဲ့စကားဖြစ်ရမယ်သို့တော့အကျိုးရှိပြီးတော့မှန်ကန်တဲ့စကားသည်တစ်ဖက်သားကကြိုက်ခြင်းကြိုက်မယ်မကြိုက်ခြင်းမကြိုက်ဘူးမြတ်စွာဘုရားကမှန်တာနဲ့အကျိုးရှိတာဒီနှစ်ခုပဲကြည့်တယ်အကျိုးရှိတာအကျိုးရှိမယ်မှန်မယ်ဆိုလို့ရှိရင်တစ်ဖက်သားကမကြိုက်လဲပြောသင့်ရင်ပြောမယ် ပြောတဲ့အချိန်ရောက်ရင်ပြောတယ်တစ်ဖက်သားကကြိုက်တဲ့အခါမှာလဲပြောတဲ့အချိန်ကြမှာပြောတယ်တကြောင်မြတ်စွာဘုရားကသူကတော်ဆိုတဲ့ဂုဏ်တော်ကြီးပေါ့ကြိုးရှိတယ်မှန်တယ်သို့တော်သူတော်ဘာကြိုက်တယ်သူတော်ဘာမကြိုက်ဘူးဆိုတဲ့ဒီစကားနှစ်မျိုးကိုသာမြတ်စွာဘုရားမိန့်ကြားလေးရှိတယ်အဲ့ဒီအတိုင်းပဲ ရဟန်းတော်များကိုလည်းပဲမြတ်စွာဘုရားလိုက်နာကျင့်သုံးစေတယ်။ဘာဖြစ်လို့တုံးဆိုအဖွဲ့စည်းတရားတယောက်နဲ့တယောက်စကားမပြောဘဲနေတယ်ဆိုတဲ့အကျင့်ကောင်းတဲ့အကျင့်မဟုတ်ဘူးတဲ့။ပြောတဲ့နဲ့စကားအကျိုးရှိမဲ့စကားဆိုလို့ရှိရင်ပြောတဲ့နဲ့ပြောရမယ်။သူတို့ပြောတဲ့အခါမှာလည်းပဲ အချိန်ခါကြည့်ပြီးတော့ပြောရမယ်ပြောတဲ့နဲ့အချိန်ရောက်ဘူးလားပြောတဲ့နဲ့အချိန်လားမပြောတဲ့နဲ့အချိန်လားဒါကိုပဲစဉ်းစားပြီးတော့ကိုပြောတဲ့စကားဒီမှန်တယ်အကျိုးရှိတယ်သို့တော်သူများကကြိုက်ချင်မှကြိုက်မယ်ကြိုက်ချင်လဲကြိုက်မယ်မကြိုက်ချင်လဲမကြိုက်ဘူးဒါကိုစဉ်းစားစရာမလိုဘူးတဲ့မြတ်စွာဘုရားကရဟန်းတော်တွေအချင်းချင်းဟာ ဧဝံတံဝဋ္ဌာဟိတတ္တပကဝတ္တောပရိသယတိတံအညမေညဝုဋ္ဌပနေနအညမေညဝစနေနအညမေညဝုဋ္ဌပနေနယန္တော်များအချင်းချင်းမှာတစ်ပါးနဲ့တစ်ပါးပြောရဆိုရမယ်စုဆုံးပါရမယ်တတိပေးရမယ်အချင်းချင်းကူညီပြီးတော့အပြစ်ရှိရင်လည်းထိုအပြစ်ကလွတ်မြောက်အောင် ပိုင်ဝန်ဆောင်ရှောက်ရမယ်အချင်းချင်းပြောဆိုဆုံးမခြင်းဝိုင်းဝန်းကူညီပံ့ပိုးခြင်းဖြင့်မြတ်စွာဘုရားရဲ့တပည့်ပရိသတ်တွေဟာသီလသမာဓိပညာလို့ဆိုတဲ့အရည်သွေးတွေတိုးတက်တာလို့မြတ်စွာဘုရားကဒီလိုမူချထားတာဖြစ်တယ်အခုလိုဒီရဟန်းတော်တွေဟာတဝါတွင်းလုံးဘာစကားမှမပြောဘဲနဲ့တုံနေဖို့ဝစီဖိတ်ကျင့်တာကိုမြတ်စွာဘုရားကကဲ့ရဲ့ရှုတ်ချပြီးတော့
သိခာဗုဒ္ဓခုအနေနဲ့ဝီနိစီကံပြည့်ညတ်တော်မူခဲ့တယ်အနုဇာနာမိဘိက္ခွေဝတ္တံဩဋ္ဌာနာဗိက္ခုနာတိဟိဌာနေဟိပဝါရေတုံဒိဋ္ဌေနာဝသုတေနာဝပြိသင်ကာယဝါလို့ဆိုပါဝါရဏပြုဖို့ဆိုတာမြတ်စွာဘုရားကစတင်ပြီးတော့ပဝါရဏစနစ်ကိုကျင့်သုံးဖို့ပြည့်ညတ်တော်မူခဲ့ပါတယ် တတိယကျတဲ့အခါမှာတဲ့ယဟန်တန်ကအချင်းချင်းညင်တာနဲ့ပဲဖြစ်စေကြားတာနဲ့ပဲဖြစ်စေတန်တရားရှိတဲ့အကြောင်းအရာနဲ့ပဲဖြစ်စေတပည့်တော်ကိုပြောပါဆုဆုံးပါပါလို့တူဖိတ်ပါတဲ့မြတ်စွာဘုရားကမပြောဘဲမနေပါနဲ့ပဝါရဏဆိုတာဖိတ်ကြားခြင်းကိုခေါ်တာပါယဟန်တော်တွေဟာ တပါးတပါးမပြောဝတ်မဆုံးဝတ်မရှိစေရဘူးအချင်းချင်းပြောရမယ်ကြီးတဲ့ပုဂ္ဂိုလ်ကလည်းငယ်တဲ့ပုဂ္ဂိုလ်ပြောနိုင်တယ်ငယ်တဲ့ပုဂ္ဂိုလ်ကလည်းကြီးတဲ့ပုဂ္ဂိုလ်ပြောနိုင်တယ်အဲ့ဒီလိုတပါးနဲ့တပါးဖိတ်ကြားတာကိုပါဠိဘာသာနဲ့ပဝါရဏလို့ခေါ်တာပါဖိတ်ကြားတဲ့အခါမှာအချက်၃ချက်နဲ့ဖိတ်ကြားတာတပည့်တော်နဲ့ပတ်သက်ပြီးတော့အရှင်ဘုရားမကောင်းတာမြင်တွေ့ရင်လည်းပြ
ဟုတ်ဘူးမြင်လဲမမြင်ဘူးကြားလဲမကြားဘူးသို့တော့တန်တရားရှိတယ်ဆိုရင်လည်းပြောပါလို့ဒီလိုဆိုလိုတာဒါကြောင့်မို့လို့ဝါကျွတ်ပြီဆိုလို့ရှိရင်ဘုရားမြတ်စွာသာသနာတော်မှာယဟန်တော်တွေဟာအချင်းချင်းခုလိုသတင်းကျလာပြီနေတိုင်းသတင်းကျလာပြီနေတိုင်း นิสัยตังการอริอาลุงสุป้องပြီးတော့ปวารณาเวဆင်ွဲခြင်းပါလေရှိကြတယ်သူปวารณาเวဆင်ွဲခြင်းပါတဲ့အခါမှာမထေကြီးကစာပြီးတပါးပြီးတပါးတန်ကံပန်းတေပဝါရေမိဒိဋ္ဌေနာဝသုတေနာဝပရိသင်္ကာယဝဝရန္တုမံအာယတမံတော်အနုကံပံဥပါဒါယပတ္တံတော်ပฏิကရိတာမိဆိုတဲ့ ဖိတ်ကြားလွှာဖြင့်အားလုံးကိုပြောဖို့ဆိုဖို့ခွင့်ပြုကြရတယ်။တန်ခံပန်းဒီပဝရမိဆိုတာတပည့်တော်တန်ခါအားလုံးကိုဖိတ်ကြားပါတယ်။တောင်းဆိုပါတယ်။တပည့်တော်ကိုပြောဖို့ဒိဋ္ဌိနာဝသုတေနာဝပရိသင်္ကာယဝဝရန္တုမံအာယတမံတော်တပည့်တော်ကိုမြင်တဲ့အချက်နဲ့ပဲဖြစ်စေကြားတဲ့သတင်းကြားနဲ့ပဲဖြစ်စေ တန်တရားရှိတဲ့အချက်နဲ့ပဲဖြစ်စေတပည့်တော်ကိုပြောကြပါဆုံးမကြပါအနုကံပံဥပါဒါယရှင်ပြားတို့ဒီလိုပြောတာဟာကရုဏာထားပြီးတော့ပြောတယ်လို့ယူဆပါတယ်ဝရန္တုမံအာယတမံတော်အနုကံပံဥပါဒါယတပည့်တော်ကိုစောင့်ရှောက်တဲ့အနေနဲ့ရှင်ပြားတို့ဒီလိုပြောကြတာပြောတော်မူကြပါပတ္တံတော် ပฏิကရိတာမိရှင်ပြားတို့ထောက်ပြတဲ့အပြစ်ကိုတပည့်တော်ကိုယ်တိုင်တွေးပြီးဆုံးလို့ရှင်တပည့်တော်ပြုပြင်ပါမယ်လို့အမတန်ကောင်းတဲ့အစဉ်လာတစ်ခုပါဒါကိုပဝါရဏပြုတယ်လို့ခေါ်တယ်ဘုရားမြတ်စွာရဲ့သာသနာတော်မှာယခုလိုသတင်းညွှန်နေတိုင်းသတင်းညွှန်နေတိုင်းလာပြီနေတိုင်းမှာသတင်းညွှန်လာပြီနေတိုင်းမှာတန်ခါတော်ရှင်မြတ်တရားယခုလိုဖိတ်ကြားပြီးတော့အချင်းချင်းပြောဖို့ဆိုဖို့တောင်းဆိုချရတယ် မြတ်စွာဘုရားကိုယ်တိုင်ဒီပင်လင်တန်ရုတ်တန်ဒီကေမှာပဝရဏတုတ်ဆိုတာရှိတယ်။မြတ်စွာဘုရားကိုယ်တိုင်ဒီပင်လင်တန်ခပယိတ္တမှာတခါတုန်းကဖိတ်ကြားတာထို့တုတ်တံမှာမှတ်တမ်းတင်ထားတာရှိတယ်။အေးယဟန်တန်ဃာရီအားလုံးကိုဖိတ်ကြားပါတယ်။ငါအပေါ်မှာတစုံတစ်ခုနဲ့ပတ်သက်ပြီးပြောစရာရှိရင်ပြောကြပါလို့ မြတ်စွာဘုရားကိုတော်တိုင်းကိုကဒီလိုဖိတ်ကြတယ်ဒီခါမှာရှင်သာရိပုတ္တရာကအရှင်ဘုရားတဲ့မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ဘာမှတန်ဃာတွေအနေနဲ့ပြောစရာမရှိပါဘူးဖုရားလို့ဒီလိုလျှောက်တယ်အဲ့တော့မြတ်စွာဘုရားကအချင်းချင်းသတင်းသုံးကြတဲ့အခါမှာတဦးနဲ့တဦးညီညီညာညာပြောတင်တာပြောဖို့
ခုနကလို့တရားနဲ့တရားတုံးနဲ့တူစကားမပြောဘဲနဲ့ဝစီဘိတ်ချက်နဲ့ဆိုတာမျိုးကြတော့မြတ်စွာဘုရားလက်မခံဘူးเนาะဘာဖြစ်လို့တော့ဆိုလို့ရှင်တုံးနဲ့တူမာရယင်းတာတွေ့နေလို့ရှင်ဘာမှမပြောတဲ့အကျင့်နှုတ်ပိတ်ပြီးတော့နေမယ်ဆိုလို့ရှင်ဆံရကာယကံရှင်ကလည်းသူ့အပြစ်ကိုကြားရင်အပြစ်လို့ထင်မှာမဟုတ်တော့ဘူး အပြစ်မှန်တည်းရတဲ့နဲ့ဒီပုဂ္ဂိုလ်ကမကျေနပ်ဖဲနဲ့နှုတ်ပိတ်ပြီးမပြောဘဲနေတယ်သူ့တိုင်းနဲ့သူ့ကံဆိုတော့ဒီလိုထားလိုက်မယ်ဆိုလို့ရှင်တဦးနဲ့တူဆက်ဆံရေးဟာအတိတ်ပဲကင်းမဲ့သွားနိုင်ပါတယ်ဒါကြောင့်မို့ဘုရားမြတ်စွာရဲ့သာသနာတော်မှာယဟန်တန်ဃာတွေဟာတပါးနဲ့တပါးဖိတ်ကြားခြင်းလို့ဆိုတဲ့ပဝါရဏကိုအခုလိုသတင်းညွှန်လာပြီးနေမှာပြုကြရတာဖြစ်ပါတယ်ဒီလိုပဝ
ကုလူပဝရဏပြုတပါးနဲ့တပါးဖိတ်ချလိုက်တဲ့ဖြင့်တပါးနဲ့တပါးဆန့်ကျင်တာဆိုတာမရှိတော့ဘူးဆန့်ကျင်တဲ့စိတ်တွေမရှိတော့ဘူးပွင့်လင်းယောသားဖြောင့်မတ်ရှင်ဘုရားပြောစရာရှိပြောဆိုစရာရှိဆိုပွင့်ပွင့်လင်းလင်းဟိုကပြောတဲ့ပုဂ္ဂိုလ်ကလည်းပြောရဲတယ်ဆိုရဲတယ်ဟောအင်ညမညာနုလောမအဲ့ချင်းချင်းဆန့်ကျင်မဲ့မဖြစ်ဖဲနဲ့လိုင်လျောညီထွေကျင့်သုံးမှုဆိုတဲ့အကျိုးတစ်ခုရတယ
Lushin. Eddie Yandangarima corre, a pillu corre, Abagale, Lumia Tane, Dale, Judaku. Diluma moe and goobie goomamian idrajao, Maguzami. Maguzami idrajao, di ebjiga, danlan epsibido. Now so di ebjiha. Chitwa la nainabo. Tajamulu, Pawarana bujine, dudia a joaro, Abadi gota nata. A big and lumia doare at your city. Now the cuero, we nea pure carata. We nego shit ending, we nea so, yes of yae, soma, simian sika, sika ubridi. Every sika ubridi go, leza be shit ending tire lay out there. Babilla rose, biovi so in, we nisika ne biojama. And a we nisika will shit ending tire lay out. ဒါဘဝရဏပြည့်ရခြင်းအကျိုးသုံးမျိုးပါပဲတရင်ညလာပြီနေဟာတန်ဃာတော်နေနဲ့ပတ်သက်ပြီးတော့စခုလို့အမတ္တမထူးခြားတဲ့အခါသမယလို့ဒီလိုပြောရမှာပါနောက်ဗုဒ္ဓမြတ်စွာရဲ့ဘဝနဲ့ပတ်သက်ပြီးတော့လည်းပဲတရင်ညလာပြီနေဟာနေသူနေမြတ်လို့ဆိုရမှာပါဘာဖြစ်လို့ဆိုတော့မြတ်စွာဘုရားဟာ ဖျားဖြစ်ပြီးတဲ့နောက်9ဝမြောက်အချိန်ပိုင်းမှာတာဝရိဏနတ်ပြည်ကိုတည့်ပြီးတော့လေးနဲ့ခက်ခဲပြီးအလွန်တရာရှေလျားနဲ့အဘိဓမ္မာတရားရက်90ကြာအောင်ဟောပြောပြီးလူပြည်လူလောကကိုပြန်လည်ကြွချီလာတဲ့နေ့ဟာလည်းပဲသတင်းကျွန်လာပြည်နေ့ပဲဖြစ်ပါတယ် ပါဠိစာပေမှာဒေဝောရောဟဏနတ်ပြည်ကဆင်းသက်လာတဲ့နေ့လို့ခွန်တော်ဝါမြောက်တာဝရိဏနတ်ပြည်ပင်လယ်ကတိပင်ကြီးအောက်မှာခင်းထားတဲ့ဣဆက်ညံ့ညောတဲ့တရားမင်းကြီးထိုင်တဲ့ပန္ဓုကပလာကြောက်ဖြာကြီးရဲ့ကြောက်နေရာမှာမြတ်စွာဘုရားသခင်ကိုရောမြတ်ဟာ ရှေးလျားစွာဟောကြားခဲ့တယ်လူပြည်မှာဟောလို့ရှိရင်လူသားတွေဟာ190ကြာအောင်ထိုင်ပြီးနာနိုင်မှာမဟုတ်ကြဘူးဒါကြောင့်မို့လို့နတ်ပြည်ကိုယူပြီးတော့မြတ်စွာဘုရားအမတ္တမရှေးလျားတဲ့အဘိဓမ္မာတရားတော်190ကြာမြတ်တာဝရိဏနတ်ပြည်မှာဟောပြီးလို့ဒီကနေ့လို့သတင်းကျလာပြီနေ့အခါသမယမှာ
အဘိဓမ္မာတရားဟောကြအဆုံးသတ်ပြီးဆုံးတဲ့အခါမှာလူပြည်လူလောကကိုပြန်ပြီးတော့ကြွလာအဲ့ဒီလိုကြွလာတဲ့အခါမှာခန္ဓာနာနာနဲ့စัจ အမေတ္တမထူးခြားတဲ့မြင်ကွင်းတစ်ခုဖြစ်မှာပါတရားမင်းကြီးတို့ပြမမင်းကြီးတို့နတ်ပြမအပေါင်းတွေဟာဝဲရရှေ့နောက်ကခြံရံပြီးတော့မြတ်စွာဘုရားကိုလူပြည်အပြံမှာလိုက်ပြီးတော့ပို့ကြတာတရားမင်းကြီးရဲ့တာဝရိန္ဒာနတ်ပြည်ကစောင်းတန်းဦးကနေပြီးတော့လူပြည်လူလောက တင်ကတ္တနဂရလို့ခေါ်တဲ့တင်ကတ္တမြို့မြို့တကအနီးမှာစောင်းတန်းချေထင်ရှားပေါ်လာပြီးတော့ရွှေစောင်းတန်းငွေစောင်းတန်းဗရမျာစောင်းတန်းလို့အမတ္တမကြီးကျယ်ခမ်းနားပြီးတော့လှပ30ပြားတဲ့လေကားကြီး30ပေါ့စောင်းတန်းလေကားကြီး30မှာမြတ်စွာဘုရားသခင်ကိုရောမြတ်အလယ်စောင်းတန်းကနေပြီးတော့ဖျားရှင်ကိုရောမြတ်ကြွချီတယ် ဝဲရကတရားမင်းတို့ပြမမင်းတို့နတ်တိပြမတွေကအားလုံးကိုလိုက်ပါပြီးတော့မြတ်စွာဘုရားလူပြည်အပြံမှာလိုက်ပြီးတော့ပို့ကြတာအဲ့ဒီလူပြည်အပြံလိုက်ပြီးတော့ပို့တဲ့နေ့ဟာလည်းပဲခုလိုသတင်းကြွလာပြီနေပဲဖြစ်ပါတယ်လူပြည်မှာရှိကြတဲ့ဘုရားမြတ်စွာဘုရားကိုကြည်ညိုကြတဲ့ဒကာတော်မတွေဘုရားမြတ်စွာရဲ့တပည့်တန်ဃာတွေအားလုံးဟာ ပရိသတ်အောဘနံအလွန်ချီးမားတဲ့ထုတဲ့ချီးမားလာတဲ့အလွန်မြောက်များစွာတန်းချီရှိတဲ့ပရိသတ်ကြီးဟာမြတ်စွာဘုရားကြွလာမဲ့ဆင်းသက်ရောက်ရှိလာမဲ့စောင်းတန်းခြေကနေပြီးတင်ကတ္တနယ်တခွင်လူတွေအားလုံးဟိုရာဇဂျိုတို့တာဝတိတို့ကစလူတွေအကုန်လုံးလာပြီးတော့မြတ်စွာဘုရား ဒါဝိန္ဒနတ်ပြေကဆင်းသက်မဲ့တင်ကတ္တကိုအားလုံးလာရောက်ပြီးတော့စုယုံးကမြတ်စွာဘုရားကိုလာရောက်ပြီးတော့ကြိုဆိုကြတာဒီကနေ့သတင်းကြွလာပြီနေပဲအဲ့လိုကြိုဆိုကြတဲ့အချိန်မှာရှေ့ဆုံးကနေပြီးတော့မြတ်စွာဘုရားဆင်းကြွလာလို့စောင်းတန်းလေကနောက်ဆုံးအဆင့်ကိုရောက်တဲ့အခါကျတော့ ပထမဆုံးမြတ်စွာဘုရားကိုကြိုဆိုနှုတ်ဆက်ခွင့်ရတာတော့ရှင်သာရိပုတ္တရာဘုရားမြတ်စွာရဲ့အက္ကတဝကပထမဆုံးတပည့်ကြီးပညာအရာမအေတရေအရာဖြင့်ယာတုပေးခံရတဲ့ရှင်သာရိပုတ္တရာမထေရမြတ်ကမြတ်စွာဘုရားကိုပထမဆုံးကြိုဆိုခွင့်ရပါတယ်ရှင်သာရိပုတ္တရာကမြတ်စွာဘုရားနဲ့တွေ့လင်တွေ့ချင်းနှုတ်ဆက်စကားဆိုတဲ့အခါမှာ နမေဒိဋ္ဌောဣတောပုပ္ပေနတုတောဥဒ္ဓကတ္တစီဧဝံဝဂုကတောတတ္ထာတုတိတာခဏိမကတာတအံတောရှင်သာရိပုတ္တရာမထေရကအခုလိုနတ်ပြည်မှာပိဋကချံရံပြီးတော့နတ်ပြည်ကနေလူပြည်ကိုအခုလိုကြွလာတဲ့ဟာမျိုးကိုတပည့်တော်ကိုယ်တိုင်ဘယ်တော့မှလည်းမမြင်ဘူးဖျားတဲ့ဘယ်သူစီကမှလည်းသတင်းမကြဘူးဘူး ဆိုပြီးတော့အခုလိုကြွလာတာကိုယ်တိုင်မြင်လဲရတော့အလွန်ကိုပဲဝမ်းမြောက်ဝမ်းသာဖြစ်မိကြအောင်ရှင်သာရိပုတ္တရာမထေရမြတ်ကကြိုးစုံနှုတ်ဆက်ရင်မြတ်စွာဘုရားကိုလျှောက်ကြားခဲ့ပါတယ်အဲ့ဒီလိုခန်းခန်းနာနာနဲ့မြတ်စွာဘုရားသခင်ကိုရောမြတ်တာဝရိန္ဒာနတ်ပြည်ကအဘိဓမ္မာဟောကြားပြီးတော့လူပြည်လွန်လောကကြွလာတဲ့နေ့ဟာယခုလိုသတင်းကြွလာပြီနေပဲဖြစ်ပါတယ် ဒါကမြတ်စွာဘုရားဘဝနဲ့ပတ်သက်ပြီးတော့ထူးခြားတဲ့အမှတ်အသားတစ်ခုပါတရားနဲ့ပတ်သက်ပြီးတော့မှတ်သားစရာကတော့ဒီကနေ့သတင်းကြွလာပြီနေ့ကိုအဘိဓမ္မာနေ့မြတ်အခါအဘိဓမ္မာအခါတော်နေ့လို့တရားနဲ့ပတ်သက်လာလို့ရှင်လဲဒီလိုသတ်မှတ်ထားကြပါရဲ့ အဘိဓမ္မာအခါတော်နေ့လို့ဆိုပေမဲ့အဘိဓမ္မာတရားတော်ကိုစပြီးတော့ဟောတဲ့နေ့မဟုတ်ပါဘူး
အဘိဓမ္မာတရားတော်ရက်90ကြာကာဝရိဏနတ်ပြည်မှာဟောလို့ထိုနေ့မှာပဲအဘိဓမ္မာတရားတော်တရားပွဲကြီးပြီးဆုံးတဲ့နေ့လို့ဒီလိုဆိုရမှာပါအဘိဓမ္မာတရားဆိုတာအလုံးကိုလေးနှစ်တဲ့တရားယုတ်တရားနန္တရားတွေကိုပြည့်ပြည့်စုံစုံ ခွဲခြားရှင်းလင်းဟောကြားတဲ့တရားတုတ်တံမှာဟောထားတဲ့ယုတ်တမနန္ဒမတွေအကြောင်းကတခါတရံပြည့်ပြည့်စုံစုံမဟုတ်ပါဘူးနာယူတဲ့ပုဂ္ဂိုလ်ရဲ့လူအင်စံတန်းနဲ့ကိုင်းညီယုံမြတ်စွာဘုရားဟာတတ္တဝါတွေရဲ့အစ္ဆတရားနဲ့ကိုင်းညီယုံညှိပြီးတော့ဟောတာမျိုးဖြစ်ပါတယ်အပိဓမ္မာကြတော့ဒီလိုမဟုတ်ဘူးလုံးဝပြည့်ပြည့်စုံစုံ ယုတ်တရားနန္တရားတွေနဲ့ပတ်သက်ပြီးတော့လုံးဝချင်းချံမှုမရှိအောင်ဟောတာဖြစ်လို့ဒီအဘိဓမ္မာကိုအတိတွေကဓမ္မတဲ့အမြင်ဆုံးအပြည့်ဆုံးဆုံးတရားလို့ဒီလို့ဆိုတာပါနောက်တစ်ခုကအဘိဓမ္မာဆိုတာဝိသေသဓမ္မအမတန်ထူးခြားတဲ့တရားလို့ဘာဖြစ်လို့ထူးခြားတော့လို့ဆိုလို့ရှိရင် တုတ်တန်တရားတွေဟောတဲ့အခါမှာမြတ်စွာဘုရားဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်အကျင့်ကျင့်ရမယ်စိတ်ဘယ်လိုထားရမယ်စသဖြင့်ပုဂ္ဂိုလ်တွေကိုဆုံးမပြီးတော့တုံသင်ဟောကြားတဲ့တရားမျိုးတွေပါအဘိဓမ္မာကြတော့အဲ့ဒါမျိုးမဟုတ်ဘူးတဘာဝတရားတွေဟာတစ်ခုနဲ့တစ်ခုကြောင်းကျိုးဆက်နွယ်ပြီးတော့သစ္စာရာ ဆောင်ရွက်ဖွယ်ကိစ္စများကိုတဘာဝတရားတွေဟာသူတို့ရဲ့လောက်ကင်မှုတွေကိုဆက်သွယ်ပြီးလောက်ကင်ဖြစ်ပေါ်နေတာတွေကိုမြတ်စွာဘုရားကရှင်းလင်းဟောကြားတာဖြစ်ပါတယ်။တဘာဝတရားတွေရဲ့အချင်းချင်းဆက်သွယ်ဖြစ်ပေါ်နေပုံကိုအကျဉ်းချံမရှိအောင်ဟောလို့အမတန်ထူးခြားတဲ့တရားတွေ။ထူးခြားရုံနဲ့မကဘူးအဘိဓမ္မာဆိုတာအလွန်လေးနက်တယ်။ နဲ့ခက်ခဲတယ်နဲ့ခက်ခဲရုံနဲ့မကဘူးတကဘာလုံးစัจ java လာဤတစ်ခုလုံးလောကမှာရှိသမျှတတ္တဝါအလုံးသက်ရှိသက်မဲ့အရာအလုံးကိုခြုံငုံပြီးတော့ဟောထားတဲ့တရားဖြစ်သည့်အတွက်ကြောင့်အမြဲတမ်းမလဲနဲ့နဲ့တယ် တမန်ပုဂ္ဂိုလ်တွေဟာအဘိဓမ္မာတရားကိုမြည်သူမှမဟောကြားနိုင်ပါဘူး။ဘုရားမြတ်စွာရဲ့အရာသာလင်ဖြစ်ပါတယ်။အဘိဓမ္မာတရားတော်မှာမြတ်စွာဘုရားဟာတကယ်ကိုအနှစ်သာရအချုပ်ပရမတ္ထတရားကိုပေါ်လွင်အောင်ဟောထားတာဖြစ်ပါတယ်။ပရမတ္ထဆိုတာအတွင်းထဲကအနှစ်သာရပါ။ အလုံးလောကမှာလူတွေနေစဉ်လှုပ်ရှားသွားလာပြောဆိုလောက်ကင်နေတာကအပေါ်ယံလေးတွေကိုကြည့်ပြီးတော့ပြောပြီးသွားလာလောက်ကင်လှုပ်ရှားနေကြတာပါအပေါ်ယံမှာအမြည်ပညာကလေးတွေတင်ပြီးတော့ဒီဟာတဦးနဲ့တူဆက်သွယ်ပြီးတော့လောက်ကင်လှုပ်ရှားနေတာအတွင်းအနှစ်ကိုတတိပြုမိတာအလွန်နဲတယ်အဲ့ဒီအတွင်းအနှစ်ဟာပရမတ္ထလို့ခေါ်တယ်အဲ့ဒီပရမတ္ထတရားကိုစိုက်ထိအောင်မြတ်စွာဘုရားသခင်ကိုရမြတ်ဟောတာဖြစ်လို
Yanga ma de lo soraba. Dari magabu. Habidu ma de aro sora hare. Taduari goes. So mare. Tada nalu kore. So mate ya tamule pite. We need so that the aroga. Taduari julongere a bit de cook. Domo dangari julongere a bit ne padabido. To a bit alioza. Don't then so mara. Tajamu, we ne ya ule tada nalu kore. တုတ်တန်ကြတော့အကျင့်စရိုက်အားလျော်စွာအကျင့်စရိုက်ကိုကြည့်ပြီးတော့ဆုံးမဩဝါဒပေးတာသူရဲ့စိတ်နေစိတ်ထားအလေးအလာဝါဒနာဓာတ်တွေကိုရှုပြီးတော့မြတ်စွာဘုရားဆုံးမဩဝါဒပေးတာခုအဘိဓမ္မာကြတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့တဘာဝဖြစ်စဉ်ကြီးကိုကြည့်ပြီးတော့ဆုံးမတာဖြစ်လို့
Daga kudu dia, daga akudu dia. Kudu sura, a big game, you know, Akudu sura, a big shibiro, senere, a jury who pissed it. Boku net, messapene, the bawa de ya, that then net. The bawa de yago, she dandin, hob your jim chin. Soma oara, beat it, diamu pidoja. Yet had a mat, tadana, look. Dilu sura. Darimaga devu, birma diaro suraha. Namaruba, praiseda, katar. A birma diaroma, a lean at Taviro, shilling hoja nidaro. Luria danama, tatwa aloe, danama, chiponi de. Say deane, yodia domo, nandiane, yodia. Tinabago. Pibi sozo, a goas in the kuma, majayao, quercha, savia, bido, hojara. Yodian and the arigo, this is a quercha, hojare. Didn't I rom you? Katam you should doja, Namaruba, presida, katalu. Dilu vidama didn't I ro yet. Two chare, we did that. Di vidama didn't I ro yigo. Yes of yadigan gurum yaha. Konawam yaude, chema. Dowrina nabigo, de. Dowrina nabigo, yucha yajinga. Divirumadi the Naraji hobby of Uha. A chain at Yabong goze. Don't let dama. Don't let ja on hoya mapido. Don't let ja on na united. Boguri net. Together, hollow pimet near the damn you, yes of yaga, yuiche. Dowrina nabi. Dowrina nabi, Suranga. Lubi ma. And need the nabi, ma, dea peshi did it. Yet and in a solution. Duroga Lubi got emadama dure. Lubi and need the yama who had dea peshi did it, sir. Yetchinga emadama guanid. Puram yaswa yet the adoha. Dowrina nabi, ma, yaswa ya, yabong koze. Don't not hore, so we met. Dowrina nabi got nadi, ye don't have yome solution. Mini bain laupe, si ma ba. Ero nandi surale, duri nesai, duri ma, doka doka riga, si jaro. Duri e danama. Duri sura, oktana plu ba ziwi. Adem we wanjong, kisa ne, kisa wisa riga, mia jare. Logain sa yare. Nandi suraga, erulu logain sa yara mhofu. Ganjamaga, beat hare, Tabawa, Duru Gudu Ganga, Pandit hare, Jigan, then Ja, then Suralu, Aloha, Majamaja, Madamada, Mimiru Ganga, Pandi, beat hare, die, Nadiha, Deshin, Dini Vido, Nitai Nainjaro, Druye Yokanagu Aleve, Emadama, Jilin, Tan Shendi Drejang, Adinyang Aleve, Emadama, Susha, Temya De, Seaduka, Machidi Drejang, Nyanga alone temyet. Erilu temyet de bugurigu. Teke the bawa dea sisi. The bawa aniji de de. Hodo leve to bugu myaha. Na yu naine. Na adinya shijare. Dajamolu yasa vyaga. Jashi zwa na yu woye. Lene de diau. Kayu nai zwan shide nabi mari ye. Sweche biro. Dawrina nabi ma. Abirma diau. Hojaga rapshibare. Abidama digani Pirazum Yama Nangandoma Tirawara Nikaya Sen La Ya Abidama Konejan Dama Bido Yaine Towit had a Sao Bong Sana O Shiri Abidama Konejan Sura Tama Dingani Jan Weebin Jan Tadugata Jan Bogala binya jang, Katawotu jang, Yamai jang, Batan jang, Jang Abjan, Abidama, Konejan shi. To Abidama, Konejan loma. Dongu asu madigaga, nasat ni. Naku asu madigaga, deya. Eri madigabon deya, nasat ni gu, chamabi. To madiga,
အကျေချဲ့ပြီးတော့အဘိဓမ္မာခုနှစ်ကျမ်းဟောထားတာတကျမ်းနဲ့တကျမ်းဒီလိုဆက်ဆက်ပြီးတော့ဟောထားတာအမေတ္တမရှင်လျားတဲ့တရားတော်ကြီးလို့လေးနဲ့ခက်ခဲပြီးတော့ရှင်လျားတဲ့နည်းနည်းတဲ့တရားတော်ကြီးဒီတရားတော်ဟာအမေတ္တမထူးခြားတယ်ဘာကြောင့်ထူးခြားတာတော့ဆိုသမိုင်းနောက်ခံအနေနဲ့ကြည့်မယ်ဆိုလို့ရှင် တခြားတရားတွေနဲ့မတူဘူးအဘိဓမ္မာကမြတ်စွာဘုရားကဖရာဖြစ်သူရောက်ပြီးတဲ့အခါမှာ27ရက်လွန်မြောက်ပြီးစတုထမြောက်တတ္တဟာမှာခொနည်းတိတိယရဏဂရဆိုတဲ့စံကြောင်းတော်မှာမြတ်စွာဘုရားအဘိဓမ္မာခொနှစ်ကျမ်းကိုဆင်ញင်သုံးသပ်ခဲ့တယ်အဲ့ဒီချိန်ကမြည်သည့်ပုဂ္ဂိုလ်ကိုမှဟောတာမဟုတ်ဘူးအဘိဓမ္မာခொနှစ်ကျမ်းကို ရသော်ဗျာအတိညာနဲ့စိတ်ဝင်စားပြီးတော့အဘိဓမ္မာခொနှစ်ကျမ်းရဲ့သဘာဝတရားတွေကိုဆင်ញင်စဉ်းစားတာတကြံပြီးတကြံတကြံပြီးတကြံခொနှစ်ရက်တိတိအဘိဓမ္မာတရားတွေကိုအတိညာနဲ့မှာဆင်ញင်သုံးသပ်တာဓမ္မသင်္ကေတိကျမ်းဝိပင်းကျမ်းဓာတုကထာကျမ်းပုဂ္ဂလပညာကျမ်းကထာဝဋ္ထုကျမ်းယမိုက်ကျမ်းလို့ဆိုတယ်ဒီကျမ်းတွေဆင်ញင်သုံးသပ် ညံတော်ထဲမှာထင်းထင်းလင်းလင်းဒီကျမ်းတွေကိုဘယ်လိုဟောမယ်လို့စိတ်ကူးညံတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ခொနှစ်ယက်တိတိဆင်ញင်သုံးသပ်တဲ့အခါမှာနောက်ဆုံးအလွန်ခက်ခဲပြီးတော့ကျင်ဝန်းလာတဲ့ပဋ္ဌာန်းကျမ်းကြီးလည်းရောက်ရောမြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကရောင်ကြီးတော်တွေဟာကွန်မြူထွက်ပေါ်ပြီးတော့လာခဲ့တယ်။ဘာဖြစ်လို့ကွန်မြူထွက်ပေါ်လာတယ်လဲလို့ဆိုရင်တခြားကျမ်း
ပဋ္ဌာန်းတရားတော်ရောက်တဲ့အခါမှာညံတော်ကြီးကလည်းထက်မြက်ဆူးရှာပဋ္ဌာန်းတရားတော်ကြီးကလည်းအမတန်နည်းနည်းကျယ်ဝန်းဆိုတော့ညံနဲ့ဒီပဋ္ဌာန်းချမ်းကြီးရဲ့အကျယ်အဝန်းတွေကအံကြလို့ဖြစ်လာတဲ့အခါမှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်ကရောင်ကြီးတော်တွေထွက်လာတယ်ပီတိတွေဖုံးပြီးတော့အသိဉာဏ် ကျဆားလို့အမတန်ကောင်းတဲ့အနေထားမျိုးဖြစ်လို့ရှင်တော်မြတ်ဖျားဟာဝါမျက်ဝန္တာပီတိတွေဖြစ်ပြီးခန္ဓာကိုယ်ကရောင်ကြီးတော်တွေထွက်ပေါ်လာသည်ထိအောင်ထူးထူးခြားခြားဖြစ်ပေါ်လာခဲ့တာဖျားဖြစ်ပြီးတဲ့နောက်မှာ 20ရက်မြောက်စရုပ်ထတတ္တဟ20ရက်မြောက်ရဲ့နောက်ပိုင်းခொနှစ်ရက်မှာမြတ်စွာဘုရားဒီအဘိဓမ္မာတရားကိုအသိဉာဏ်တော်ဖြင့်ဆင်ခြင်စဉ်းစားခဲ့တာဒါပထမဆုံးအကျင့်ဖြစ်သည့်အတွက်ကြောင့်ထိုရက်တတ္တဗတ်ကိုအဘိဓမ္မာယက်တတ္တဗတ်လို့ဒီလိုမှတ်တမ်းတင်ဖို့ကောင်းပါတယ်ခொနှစ်ရက်တည်းဆင်ခြင်စဉ်းစားထားတဲ့တရားတော်မြတ်ကိုမြတ်စွာဘုရားဟာဘ누구မှမဟောသေးပါဘူးနောက်ခொနှစ်နှစ်ကြာတ
ကျေပေါင်း 90
ဒါဝိနာနတ်ပြည်မှာနေမိတရုပ်ွားတော်ဖန်ဆင်းပြီးအဘိဓမ္မာတရားဆက်လက်ဟောကြားစေကာကိုရောမြတ်အစ္စကမူလူပြည်ကိုရုတ်တရက်ကြွားရောက်လာပြီးဥတ္တရကုရုလို့ခေါ်တဲ့မြောက်ကျွန်းမှာဆွမ်းခံယူဖုံးမေးတယ်လို့စာပေမှာဒီလိုဆိုထားတာရှိပါတယ်။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင် ယသောဘုရားကြွားပြီးတော့လာတာဟာလူပြည်မှာလည်းပဲအဘိဓမ္မာတရားဟောဖို့ကြွားလာတယ်လို့ဆိုနိုင်ပါတယ်။ညောင်ကျွန်းမှာဆုံးခံပြီးတော့မြတ်စွာဘုရားဟာအနောဒအိုက်ဘေးမှာဆုံးဖုံးပြီးဆုံးဖုံးပေးပြီးတော့နေတန်ရာအဖြစ်ဟိမဝန္တတောင်ခြေကစန္တကူးတော်မှာသရင်တုံးနေတယ်နေပိုင်းမှာခိတ္တ အဲ့ဒီအချိန်မှာရှင်သာရိပုတ္တရာမထေရမြတ်စွာဘုရားထံလာရောက်ပြီးတော့စီကတ်လေးရှိတယ်။ပုံမှန်ပဲနေ့စဉ်ဆိုလိုတာကမြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာတို့သည်အဘိဓမ္မာတရားဟောနေတဲ့ဝါတွင်းကာလရက်90ပတ်လုံးနေ့စဉ်မပြတ်အဆက်မပြတ်တစ်ပါးနဲ့တစ်ပါးဆုံတွေ့နေကြတယ်လို့ဒီလိုဆုံးလို့တာ။အဲ့ဒီလိုဆုံတွေ့တဲ့အချိန်မှာမြတ်စွာဘုရားက ရှင်သာရိပုတ္တရာကိုအဘိဓမ္မာတရားကိုအကျဉ်းချုပ်ဟောပြောထားခဲ့တယ်။တင်ပေးထားခဲ့တယ်။မြတ်စွာဘုရားစီကနေရှင်သာရိပုတ္တရာကအဘိဓမ္မာတင်ယူပြီးတော့သူ့ရဲ့တပည့် 900 ယဟန္တာတဲ့ယဟန်900ကိုအဘိဓမ္မာတင်နံပို့ချပေးခဲ့ပါတယ်။အဲ့ဒီနည်းနဲ့ပဲမြတ်စွာဘုရားကပထမနေ့ဟောတဲ့တရားကိုပထမနေ့မှာပဲရှင်သာရိပုတ္တရာကိုဟောတယ်။ရှင်သာရိပုတ္တရာကလည်းအဲ့ဒီပထမနေ့မှာပဲယဟန္တာ900ကိုယဟန်900ကိုသင်ကြားပို့ချပေးတယ်။ဒီလိုနဲ့ရပ်ပေါင်း90တာဝရိနာနတ်ပြည်ကတရားလူပြည်မှာလည်းမြတ်စွာဘုရားကအတူတူသင်ကြားပေးတာကိုလူပြည်ကရှင်သာရိပုတ္တရာကတဆင့်ယဟန္တာ900ကလ
Abidama Konajan Pisonu, Nigon Olaide, Chema. Lubiga Sendari Bodra Siga. Abidama Tenante de Yahandori Haleve. Abidama Konajango, no death how meet up Shibare. Suro Taurina Nabima Hore Abidama Konajan. Lubima Hore Abidama Konajan. Debiai net. Dayan Nikon O Nine de Lusorava. Edo, two chamuara below she don't say. A coup, Jogerago, Chime, di Madani, with Chime solution. Yes, Fabia, yet that daba. Nalon doing singing, don't that singing tare, a beatama got the coup. Dowering than Nabima, dead beato, Nadi who hore a beatama got the coup. Lubie ma, Sendari Bodrago, Tinja beato, Sendari Bodraga. Tassin Biro, Dinja Bede, Abidama got the coolo. Dilu Abidama Jan, Domu, Jamian Abjan, Damalu Yar. Yes, of Yan, Yan on it, don't that singing like the Abidama, a chair won't own Abidama. Eddie Abidama go. Sagalon Din Biro, yes, of Yadigan, Goromia, the towering that Nabima, Nabjama do a hojare Abidama. A long, long chair won by the chair won the Abidama the cool. No, ne, hore, abidama, ma, ro, a chess, o mepo. The pan, eddy, abidama, o. A gin chong, bido, sindari bodra, a thin bid. Eddy, sindari bodra, gani, the saint, yandori, good thin bid. Eddy, abidama, garo. Majin, maje, abidama. A jeji, a non jere, abidama, jigo, a gin chong, bido, sindari bodra, a thin bido. A good digging it. Put on yes, Shashi needed, Vidama, Connejan Sura. Sindari Bodraga, Tangari would then be the Vidama, Connejan Shepard. Dowering that Nabi, ma'am, yes of ya. Hold it, a Vidama, Jan Lock, dear Vidama, Jan Majebu, and Nit Chok Avianaro, Dudu Velu, Pio Mapa. Dowering that Nabi, ma'am, hold it, a Vidama, Diagaro, alone on Jewan Elu, Dilu, Maya Mapa. Lubi ma, Sindari Bodra, then beat it, a beat of Magaro. Edelow, Maje, Vene. A gin chow beetle, a nicho beetle, then tied it, a beat of ma.
ဒါကြောင့်မို့ရှင်မဘုရားသမထေမြတ်ကလည်းအဘိဓမ္မေဝါသနာမေကောနာမတာရိပုတ္တထေရပဝေါ်အေးအဘိဓမ္မသင်္ချာပို့ချတဲ့အခုဒီအဘိဓမ္မကျမ်းဆိုတာရှင်တာရိပုတ္တရာကစခဲ့တဲ့ကျမ်းပါလို့ရှင်တာရိပုတ္တရာကစတင်လာတာပါလို့ဒီလိုအထက်ကရဏိဓမ္မရှင်းလင်းဖော်ပြထားတာရှိပါတယ်အဲ့တော့ဒီကနေ့ဟာ ဘုရားမြတ်စွာဘုရားတော်မြတ်ပြီးတော့တာဝရိန္ဒနတ်ကြီးမှာဟောတဲ့အဘိဓမ္မာ9ကျမ်းပြည့်ပြည့်စုံတဲ့နေ့ရှင်သာရိပုတ္တရာမထေမြတ်ကဘုရားထံကသင်ယူလို့ပြည့်ပြည့်စုံတဲ့နေ့တပန်ရှင်သာရိပုတ္တရာကအဘိဓမ္မာ900ကိုပို့ချလို့ပြည့်ပြည့်စုံတဲ့နေ့အမတန်မှတရားနဲ့ပတ်သက်လာလို့ရှင်ဒီသတင်းကြီးလာပြီနေဟာ ထူးခြားတဲ့နေတနေပါလို့ဒီလိုပြောနိုင်ပါတယ်အဲ့လိုထူးခြားတဲ့အဘိဓမ္မာတရားဆိုတာဓမ္မသင်္ကေတိကျမ်းဆိုတာကန္တလေးရက်နဲ့ချက်ဖွင့်ပြီးတော့စိတ်ရဲ့တဘာဝတွေစေတသိက်ရဲ့တဘာဝတွေရုပ်ရဲ့တဘာဝတွေကို ချမှတ်ထားတဲ့မာတိကအားလျော်စွာဓမ္မသင်္ကေတိကျမ်းကိုမြတ်စွာဘုရားရှင်းလင်းဟောကြားထားတာဖြစ်တယ်အထူးသဖြင့်ကတော့ပဋ္ဌာန်းကျမ်းကြီးဆိုတာအမတန်မှလေးနဲ့ခက်ခဲပြီးအကြောင်းအကျိုးဆက်နွယ်ပြီးတော့ကမ္ဘာလောကကြီးတစ်ခုလုံးတက်ရှိတက်မဲ့တတ္တဝါအလုံးဟာတစ်ခုနဲ့တစ်ခုဆက်နွယ်ပြီးတော့ဖြစ်ပေါ်နေပုံကိုဟောထားတာဖြစ်လို့အလုံးအလုံး ပြေဆုံးပြီးကျေဝန်းလာတဲ့အဘိဓမ္မာကျမ်းကြီးဖြစ်တယ်ဒီလိုထူးခြားလေးနဲ့တဲ့အဘိဓမ္မာကျမ်းကြီးတွေကိုသင်ယူရတာဘယ်လိုအကျိုးတွေရှိနိုင်တယ်လဲလို့ဆိုရင်မြတ်စွာဘုရားကဒီအထက်ကရာဆရာကြီးများကရှင်းပြတော့ပြတယ်အဘိဓမ္မာသင်ယူခြင်းဖြင့်အသိပညာပွင့်လင်းလာနိုင်တယ်အသိပညာပွင့်လင်းလာခြင်းဖြင့် အမတန်ထူးခြားတဲ့ခွဲခြားစိတ်ပြနိုင်တဲ့ပဋိသင်္ဗိဒာဉာဏ်မျိုးဆိုတာရရှိနိုင်တယ်။လောကမှာခွဲခြားစိတ်ပြနိုင်မှုဆိုတာမလုံနိုင်လို့ရှိရင်အရာရာဟာတခုတည်းလို့ထင်ပြီးတော့တခုတည်းလို့ထင်ပြီးတော့ အထင်မှားအမြင်မှားမှုဆိုတာကိုဖယ်ရှားနိုင်မှုမလွယ်ပါဘူး။အလုံးခွဲခြားစိတ်ဖြာပြီးတော့ကြီးနိုင်ပြီးဆိုတဲ့အခါမှာတဘာဝတရားတွေဟာတစ်ခုနဲ့တစ်ခုဆက်သွဲပြီးတော့ဖြစ်ပေါ်နေတာဒါဖြစ်တယ်။တခုနဲ့တခုခွဲခြားစိတ်ဖြာလိုက်တာနဲ့တပြိုင်နက်သူတို့ရဲ့စွမ်းအင်တွေစွမ်းအားတွေဆိုတာတခုမှမရှိတော့ဘဲနဲ့အရာခတ်သိမ်းဟာဘာမှမရှိတဲ့တုံညလို့ဆိုတဲ့ တဘာဝအမှန်ကိုထင်နေကြီးမြင်လာမှာဖြစ်ပါတယ်။တဘာဝတရားတွေဟာတစ်ခုနဲ့တစ်ခုဆက်သွယ်ပြီးဖြစ်ပေါ်နေတဲ့အခါအတ္တဆိုတဲ့အယူဆတွေပေါ်လာနိုင်တယ်။ထိုအတ္တရဲ့ပိုင်ဆိုင်မှုပစ္စည်းအနေနဲ့လည်းပဲထင်မှတ်မှားလာနိုင်တယ်။အဲ့ဒီအတ္တအတ္တနိယဆိုတဲ့အယူဆွဲမှုတွေဟာတစ်ခုနဲ့တစ်ခုတဘာဝတရားတွေတစ်ခုနဲ့တစ်ခုအချိုးအချက်ပေါင်းစပ်နေလို့ဒီစွမ်းအားတွေစွမ်းအင်တွေလှ
ဒီမှာတရားကိုလေ့လာခြင်းဖြင့်နာမရူပပြိစေရညာလို့ဆိုတဲ့အတိညာကိုရရှိနိုင်တယ်အနာလတိကေ knowledge of mind and matter ယုတ်နန္ဒမတင်္ခါရကိုခွဲခြားပြီးတော့သိမြင်ခြင်းဖြင့်ငါလို့ဆိုတဲ့အယူဝါဒဆွဲဟာကင်းပျောက်သွားနိုင်တယ်ထို့တူပဲအကြောင်းအကျိုးကိုခွဲခြားသိမြင်ခြင်းလို့ဆိုတဲ့ပစ္စယပရိက္ခာညာကိုရရှိခြင်းဖြင့် အစစ်မှန်မဟုတ်တဲ့အကြောင်းတွေပေါ်မှာဆွဲလန်းပြီးတော့မမှန်ကန်တဲ့အကြောင်းတွေကိုအကြောင်းဖြစ်ယူဆခြင်းမှလွတ်မြောက်ပြီးမှန်ကန်တဲ့အကြောင်းတွေကိုသိရှိလာနိုင်ပါတယ်။အေးနာမရူပပရိစေရညာဆိုတာရယ်ပစ္စယပရိက္ခညာဆိုတာရယ်ဒီညာနှမျိုးဟာအမတန်မှ
အရေးကြီးတဲ့ဉာဏ်နှမျိုးပါဝိသုဒ္ဓိမဲ့အထက်ကရာဆရာကြီးကဟောဒီဉာဏ်နှမျိုးရရှိထားပြီဆိုလို့ရှိရင်ဆူလတောတပံလို့ခေါ်တဲ့တောတပံအငယ်စားအဆင့်ထိရောက်ပါတယ်လို့ဝိသုဒ္ဓိမဲ့မှာဒီလိုဆိုထားတာရှိပါတယ်ဒါကြောင့်မို့လို့အဘိဓမ္မာတရားတော်ဆိုတာအမတန်မှယုတ်တရားနံတရားတွေခွဲခြားဟောကြားတဲ့ထူးခြားလေးနဲ့ပြီးပြည့်စုံပြည့်စုံတဲ့တရားတော်မြတ် ဖြစ်တယ်ထိုပြည့်ပြည့်စုံတဲ့တရားတော်မြတ်ဒီကနေ့တို့သရဉ္ဇောလာပြည့်နေ့အခါသမယမှာပြည့်ပြည့်စုံစုံဟောကြားပြီးဟောကြားခဲ့တာဖြစ်တယ်ဒါကြောင့်မို့ဒီကနေ့ဟာအဘိဓမ္မာအခါတော်နေ့ဏိဂုံးကျုပ်အားဖြင့်ပြောရလို့ရှင်ယရဏသုံးပါးနဲ့ဆက်ဆက်ပြီးတော့ဒီကနေ့သရဉ္ဇောလာပြည့်နေ့အခါသမယကိုမှတ်သားနိုင်ပါတယ် ဘုရားမြတ်စွာရဲ့ဘဝနဲ့ဆက်ဆက်ပြီးပြောလို့ရှိရင်မြတ်စွာဘုရားသခင်ကိုရောမြတ်သည်ခန္ဓာတိုင်းမြိုက်စွာတာဝရိဏနတ်ပြေကလူပြေကိုဆင်းကြလာတဲ့နေ့ဟာယခုလိုသတင်းကြောလာပြီနေ့ပဲဖြစ်ပါတယ်တရားနဲ့ဆက်ပြီးပြောရမယ်ဆိုရင်ဘုရားမြတ်စွာရဲ့အမတန်အလေးနဲ့ဆုံးအပြည့်ဆုံးဆုံးအဘိဓမ္မာတရားတော်ဟာတာဝရိဏနတ်ပြေမှာမြတ်စွာဘုရားကဟော လူပြေမှာရှင်သာရိပုတ္တရာမထေရကမြတ်စွာဘုရားထံကသင်ယူတဆင့်ယဟန်တော်များကိုပို့ချခြင်းလို့ဆိုတဲ့ဒီပို့ချလို့ပြီးဆုံးခြင်းဆိုတဲ့အခါသမယဟာဟောဒီသတင်းကျောလာပြီနေ့အခါသမယဖြစ်ပါတယ်တန်ဃာတော်တွေနဲ့ဆက်ပြီးတော့ပြောမယ်ဆိုရင်သတင်းကျောလာပြီနေ့ဟာတန်ဃာတော်အချင်းချင်းတစ်ပါးနဲ့တစ်ပါးယင်းနှီးနှီးပွင့်ပွင့်လင်းလင်းတပည့်တော်ကိုဆုဆုံးမပါ ပြောเสียရှင်ပြောပါရှင်ပြားတို့ပြောတဲ့တိုင်လိုက်နာကျင့်သုံးပါမယ်အပြည့်တွေ့လို့ရှင်ကုစားပါမယ်လို့တပါးနဲ့တပါးဝန်ခံကတိပြုပြီးတော့ဖိတ်မှန်ကြတဲ့ပဝါရဏနေ့လည်းဖြစ်တယ်ဒါကြောင့်မို့ဖရာတရားတန်ခါယရဏသုံးပါးနဲ့ဆက်ပြီးတော့အလွန်ထူးခြားတဲ့ဒီသတင်းတို့လာပြီနေ့အခါသမယမှာမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့လေးစားကြည်ညိုလို့တရားနဲ့ပတ်သက်ပြီးတော့အဘိဓမ္မာတရားကိုလေးစားလိုက်နာပြီ
do the we alo hale, Luwa Lu Society, my de Unedu, a change, Shine Ping Kuni Bido, Chendo Nitan Jabme Solution, Hori Dranger Lavini Academia, Emma Dama, two charre Academia Chippi, Bimido, four male, Gonyo Chandari, Chipwasi Naimave, Lu, Jung GB, alo Lina, Chendo Nijabase, Kondadi.